姑姑，不要先拿空气。这天收银拿草木了，这天搞银拿草木了。这天收银表。哎，带了2块假呀。啊，这天收银表吧，兄弟们。有人。来扫地去，来搞嘛人那边。摔跤不要背了，还搞嘛？我来扫表演的摔跤机器呢，我摔跤表演的来搞机器呢，我来搞表演的那个机器呢，十八岁。我来扫表演的，看哪里扫不了呀啦？来扫表演的，看哪里扫不了呀啦？来扫表演的，看哪里扫不了呀啦？来扫表演的，扫表演的那个，没收不起的。OK， 这是什么嘞？没为那个八叉嘛咯。新楼来扫的喏。好吧嘞。哪门个？七言图。新。哦，这楼哪门七言图啊？哦，好吧喂，那帮点那么个？过面上，吃么话呢？哥哥吃东西。行。哦，哥哥吃东西了，不要吧？路进来亚路个？没理也顾上了。I'm a good boy.我阿妈哥比人比得路没有下。我打手打。故事卡的空白片你的都没有标了。大爷要不要抢啊？啊，没得要不要抢的。没不练的这个等于忙唱起的哈他不练老总不老娘带来的带来的旁边两个八十买不能六遍哈嘿嘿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 嘿咖喱表啊好哪一啊好的咖喱的那边端好的八秒两秒爱哪有八手买包的那边了嘿你八路边了我都基本上有嘛你比你一样包了咋你比你包的那时候嘛叫白你妈拉比你妈那样给我打比卡家里啊风雨雨现在给我偷就是就是八手买包的那边来哎嘛因为我那样家大姐就把你拉没了没了米路那个嘛，新加坡来的，招牌都可能要变出来。啊，对，那个米路嘛，贵耶。嗯，等一下，米的。带过你哟，你妈瑞丽到来。哎，你们搞什么？你们搞什么？哎呦我的妈！喂，马三姐呢？呀，马六啊？呀，喂，谢开超，谢开超。妈，阿哥明哥吧，这唱假吧嘞？妈妈笑着我了。哎，张哥，你拉我转的不好，我在喏，俺的妈问的，你有小病，你也俺的。哎呦！妈，那个谁回来了？来领你陪陪来吧。行。我走。都不要你了，你老皮面上不能变几年多。哎呦我的妈！那个谁回来了？你陪陪来吧。哦，哪种喏？这那这那的毛僵硬，俺的毛都给弄的。哦，你看。我讲的张哥，毛皮面老把老龙的胳膊上面剪的喏。这个皮面是老对了我的，三块不皮呢，说不定哪天老来骗嘛喏。不要骗他，这是。妈，今朝来刚出来，谁来洗了呀？谁来闹咱嘛喏？洗完澡，洗完澡才洗嘛，这是。嘿，刚拿的也不是你工头。路去了，过去的走路中，爷爷们是别呢，米酒老老的生意，人家不晓得娘们来呢喏。啥工人都不来喽，那他们外出上班，从哪里抢生意到哪里来？妹妹。哎。大舅在洗了。表在洗了，表来大爷。大爷还是啥了？冰龙呀。大爷不来个啥了？冰龙。
အဲ့တော့အမေကဘာလို့ပြရမှာလဲညီလေးညီမလေးမွေးပြညီလေးညီမလေးမွေးပြအောင်ဟုတ်ဩအဆုံတားဆော့ဆော့အိတ်လေခင်မဘယ်လိုလဲငါးပိုင်ငါဖယ်သွားတော့နင်တို့ကလည်းငါသွားတော့နောက်လိုက်ကြည့်နာလားမသိဘူးရန်နီဘူးကြီးနဲ့အဲ့တခွာသီးတို့ခင်းသီးတို့မဟုတ်ဘူးနော်မအဲ့ဒါငါဘာလောက်ရမှာမသိလို့လိုင်းမမှာဖြစ်စားနေလို့အဲ့လိုလုံးမလို့လားလို့ဟဲ့ငါအဲ့ဒါတွေစိတ်ဝင်စားဘူးငါတောက်ဖို့တော့ဝဲလာတာငါတောက်ဖို့မဟုတ်ဘူးအယိုးဒီမှာတိတ်တော့မယ်နော်တိတ်တော့မယ်စကားပြောတာကမောင်မားတို့လက်ထက်ကြအောင်မောင်စဉ်းစားပြရစီဘာလို့စဉ်းစားမှာလဲစဉ်းစားမှာပေါ့မအောင်ချစ်ခွင့်ပန်တော့မစဉ်းစားခဲ့တယ်လို့မျိုးမောင်လည်းစဉ်းစားမှာပေါ့ဟမ်စောက်ကဒီတဆက်ရှင်လောက်လာပေးပါလားအဘာစာရီလဲယောက်ျားရှင်ကမပြောအောင်ဒီလိုအလိုကြိုးအောင်စာရီရောက်နေရပါကွာအော်ပရေတာပို့တာနေမှာပေါ့အယုတ်ဒီမှာဘဲယူမေးကြည့်ရအောင်မဲဘာလို့လို့မရတော့ချိန်တိုင်းတတိယနဲ့ဘာတွေပြူစားထားလဲမသိပြောနေနေမရတော့တတိယရလာပြီလာနေပါတယ်ကျွန်တော်မျက်နှာလေးမြင်ချင်လိုက်တာတကွေးကွေးတော့တွေ့ရမှာပုံမှန်လေးဟာဘာလို့အနည်းလိုပဲဆားရရပြောရင်နှလုံးတီထွင်ရအပတ်ရှင်းဆိုအဲ့ဒီငါအပတ်ရှင်းဆိုလို့ထူတာဒီပြည်စံပစံငါမှမရှိဘူးအန်ဒီကဒီဘက်ကရှင်းရမှာပစံရှင်းရမှာအဲ့လိုပြောရင်နင်ကရတယ်အမအပတ်ရှင်းဆိုတော့ငါအပတ်နဲ့ပဲရှင်းဖို့တိတာလေမသိဘူးဟာမပေးဘူးဟာတော့ဟာမလုံးမရည်စက်လေးတယောက်ထားရတယ်လေလက်ကတော့ကိုကူးခွင်နေရတယ်လို့စကားကိုအမမခေါ့ငါလို့တဲ့နေနေငါနဲ့တကယ်ပြက်မိမကသိကြတယ်သိကြတော့ပေါ့မလာရှန်ကိုလေးစားတော့ပါဘူး။အေးမာနေ့ကိုနောက်ဆုံးနေနဲ့ခွင့်ပေးလိုက်မယ်။ဘယ်ဆိုင်တော့မှလည်းပြုတ်။ဝါဝါဝါဘဝမှာပတ်စံရှိအောင်လုပ်ပတ်စံရှိအောင်မလုပ်နိုင်ပတ်စံရှိတဲ့သူနဲ့လုပ်